မင်္ဂလာပါခရမ်းသီးစားသုံးခြင်းဟာကျန်းမာရေးနဲ့တင့်တော်လားမတင့်တော်ဘူးလားဆိုတာဗဟုသုတအဖြစ်ပြပြပေးသွားပါမယ်ရှင်ခရမ်းသီးတွင်ဗီတာမင်များသတ္ထုဓာတ်များအမြင့်ဓာတ်များကျွယ်ဝစွာပါဝင်ပါသည်ခရမ်းသီးတွင်ပါဝင်သောဓာတ်သည်စီးချိုယောဂါဖြစ်နိုင်ခြေကိုဟန့်တားပေးနိုင်သည့်အာနိသင်ရှိသည့်အပြင်သွေးတွင်းရှိအဆီဓာတ်နှင့်ကိုလက်စထရောကိုလျော့နည်းစေနိုင်ပါသည်အဝလွန်ခြင်းကိုလျှော့ချပေးနိုင်သောအာနိသင်ရှိသည်သွေးတိုးယောဂါကိုသက်သာစေနိုင်သည်ဓာတ်တိုးမှုကိုဟန့်တားပေးနိုင်သည်ကြောက်ကပ်၏လုပ်ငန်းများကိုကောင်းမွန်စေသည်ရင်ကျက်ယောဂါကိုသက်သာစေနိုင်သည်စိတ်ဖိစီးမှုကိုလျှော့ချပေးနိုင်သည်ဥလန်းချောင်းနှင့်အစာချေစနစ်ကိုကောင်းမွန်စေနိုင်သောအာနိသင်တို့ဖြစ်သည်ခန္ဓာကိုယ်အတွင်းမကောင်းသောအဆီများကိုလျှော့ချပေးနိုင်သည်